Hello,အားလုံးပဲမင်္ဂလာပါဗျ။ Okay ဒီနေ့လေးမှာတော့ကျွန်တော် investment website ဖြစ်တဲ့ USDT website ကနေပြီးတော့ကျွန်တော် investment လုပ်မယ် investment လုပ်ပြီးတော့ကျွန်တော်တို့ withdraw ပြန်လုပ်တဲ့ video လေးကျွန်တော်ပြပြဖြစ်ပါတယ်။အဲ့တော့မိတ်ဆွေများလက်ရှိမြင်တဲ့အတိုင်းပဲကျွန်တော်တို့ဒီမှာ balance မှာဆိုရင်ကျွန်တော် 3.1 ရနေပြီเนาะ3.1 USDT ကိုအဲ့ဒါဘယ်ရလဲဆိုရင်ကျွန်တော်ပုံမှန်ဒီမှာ sign လေးလုပ်တယ်။အဲ sign လေးကျွန်တော်နေ့စဉ်ပုံမှန်ဝင်ပြီးတဲ့အတွက်ကြောင့် USDT ရတာပေါ့เนาะပြီးွားဆိုတာနဲ့လည်းကျွန်တော်အရင် video မှာတင်ခဲ့တဲ့ဒီမှာကျွန်တော်ပြမယ်ဗျ Okay ဒီမှာ USDT fan one day experience program ပေါ့နော်သူကကြတော့ကျွန်တော်တို့ဆက်ဆက်တုံးတဲ့ member တွေအနေနဲ့ကျွန်တော်တို့ USDT $10ကျွန်တော်တို့ investment လုပ်မယ်ပြီးွားဆိုတော့ daily income 0.4 ပြင်ရမှာဗျာနော်ဒါတရက်အတွင်းမှာပဲနောက်တစ်ရက်ဆိုတော့ကျွန်တော်ပြင်ရပြီစောက်စရာမလိုဘူးအဲ့လိုမျိုးဒါပေမဲ့သူကကြတော့တစ်ချိန်ပဲဗျနော်ပထမတစ်ချိန်ပဲကန်ဆယ်ခွင့်ရှိတယ်နောက်ပိုင်းနေတော့ကျွန်တော်တို့မရတော့ဘူးအဲ့လိုမျိုးပြီးကျွန်တော်ဒီနေ့ deposit လုပ်မှာတော့ဒီမှာ USDT fan 5 day เนาะပြီးရင် minimum အနည်းဆုံးကျွန်တော်တို့ deposit လုပ်ရမယ့် amount ကကျတော့20 USD ပေါ့เนาะ$20တော့ deposit လုပ်ရမယ် okay ကျွန်တော်အဲ့ဒါလေးပြရမယ်မပြခင်ကျွန်တော်အရင်ကကျွန်တော်ထုတ်ခဲ့တဲ့မှာ withdraw record ကိုကြည့်လိုက်မယ် withdraw record မှာဆိုရင်ကျွန်တော်ဒီမှာမိတ်ဆွေမြင်နိုင်တဲ့ ကျွန်တော်ရဲ့ address နဲ့ကျွန်တော်တစ်ဆင့်မဟုတ် 10.4 ပေါ့เนาะကျွန်တော်ပြန်$10ကျွန်တော်တို့ investment လုပ်တယ်ပြီးတော့ 10.4 ပြန်ထုတ်လာတာဟာပြလာတာပေါ့เนาะပြီးဒီမှာလည်းဆက်ဆက်ဆိုပြီးတော့လာပြပေးတာဒါကတော့ကျွန်တော်အရင်တစ်ခါက withdraw လုပ်ခဲ့တာပေါ့เนาะ$10ကျွန်တော်တို့ investment လုပ်ပြီးတော့ 10.4 ပြန်ထုတ်လာတဲ့ဒါ record ပါကျွန်တော်ရဲ့လက်ရှိ main balance မှာဆိုရင်မှာ 3.1 USDT ပဲဖြစ်တဲ့အတွက်ကြောင့် loss ကျွန်တော်ကဒီ website တွေကို deposit ရင်ထည့်ရမယ်ပေါ့เนาะငွေရင်သွင်းရမယ်အဲ့တော့ဘယ်ကနေဒေါ်လာထည့်မလဲဆိုရင်ရှင်းတယ်ကျွန်တော်တို့ခိုင်းလို့ပဲ Binance ကနေပြီးတော့ကျွန်တော်တို့ USD လမ်းထည့်မယ်ကျွန်တော်တို့ deposit လုပ်မယ်and the copy address ပေါ့နော်ဒီ address လေးကိုကျွန်တော်တို့ copy တော့ကူးမယ် okay copy ရပြီဆိုတာနဲ့ Binance ကိုသွားမယ် wallet ပြီး USDT ပြီးဆိုတော့ကျွန်တော်တို့ကဒီကနေ withdraw လုပ်မယ်ဟိုရောက်မယ်အဲ့ဒါကြောင့်ဒီကနေ withdraw လုပ်မယ် send via crypto network ပြီးရင်ကျွန်တော်တို့ခုန copy Google ရဲ့ list လေးကိုပြပြင်ချလိုက်ပြီး network fee ယူရင်ခိုင်းလို့ပဲTron TRC20 ကိုရွေးလိုက် confirm okay ခုနက balance နဲ့မှာကျွန်တော်က $3.1 ကျွန်တော်ရှိတဲ့အတွက်ကြောင့်ကျွန်တော်ဒီမှာ 18.5 ပဲကျွန်တော် deposit လုပ်လိုက်မယ်ဗျာเนาะအဲဆိုရင်အောက်ဆုံးမှာမိတ်ဆွေမြင်နိုင်တယ်ဗျာကျွန်တော်တို့ဒီမှာ19.9 USDT ရောက်မယ်ကျွန်တော်အပေါ်မှာ18.5ကျွန်တော်လွှဲလိုက်ရင်အောက်မှာ19.9ရမယ်ပေါ့เนาะအဲဆိုရင်ကျွန်တော်ဟိုမှာ balance ပြီးသွားပြီအဲတဘောမျိုး withdraw နှိပ်လိုက်မယ် okay ဒီ balance ရမယ် okay confirm ကျွန်တော်ရပြီကျွန်တော် network fee အနေနဲ့ကတော့အမြဲလိုပဲ 0.8 USDT ကတော့ကျွန်တော်တို့ Binance ကိုcharge နေကျွန်တော်ပေးနေရမှာပဲเนาะပြီးရင် confirm okay နှစ်ခုလုံးဖုန်းနံပါတ်ကို Gmail ရော send ကိုလိုက် okay ကျွန်တော်ဖြည့်သွားပြီဆိုတာနဲ့ဒီမှာ submit နေလိုက်မယ် okay ဗျဒါဆိုရင် withdraw processing ပြနေပြီ complete ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော် website ကိုသွားလိုက်မယ်ဒီမှာ website ထဲမှာဆိုရင်လည်းကျွန်တော်တို့ USDT 20.8 USDT ရနေတာကိုကျွန်တော်တို့တွေ့ရတာပေါ့နော် okay ရပြီဆိုတော့ကျွန်တော်တို့ investment လုပ်မယ် invest နေမယ်ပြီးရင် USDT fan 5 day ကိုကျွန်တော်တို့ရွေးမယ်ရွေးပွားဆိုတာနဲ့ invest နေမယ် invest နေပွားဆိုတာနဲ့ကျွန်တော်တို့နည်းနည်းလေးအောက်ဆွဲချလိုက်ပြဆွဲချပွားဆိုတာနဲ့ invested ပေါ်နေမယ် okay အဲ invest ကိုထပ်နေမယ်နေပွားဆိုတာနဲ့ဒီမှာ total ကြီးပြရတယ်ကျွန်တော်တို့က$20ရင်းမယ်ပြီးရင် total income ပေါ့စုပေါင်းပြန်ရနိုင်တာ24.5 USDT ပေါ့နော်အဲ့တော့ confirm ကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် successful purchase ဆိုပြီးတော့လာပြပေးရပေါ့နော်ပြပြီးသွားဆိုရင်ဒီမှာ my investment မှာ okay ဒါဆိုရင်တော့အရင်လိုပဲ ongoing ပြနေပြီကျွန်တော်တို့ USDT fan 5 day ပေါ့နော်နောက်တော့9ရက်ကြာရင်ကျွန်တော်တို့ interest တွေရမယ်ပေါ့နော်9ရက်လောက်ကျွန်တော်တို့စောက်ပြီးတဲ့အချိန်မှာတော့ဒီမှာမိတ်ဆွေများဒီမှာမြင်နိုင်တဲ့ကျွန်တော် balance မှာ28.18 USDT ကျွန်တော်ရနေပါတော့အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်ရှင်းပြမယ်အကောက်လို့ကျွန်တော်တွားလိုက်မယ် okay ပြပထမမြင်ရတဲ့အတိုင်းမဟုတ်ပဲねကျွန်တော်တို့ဒီမှာ principal ပေါ့နော်ကျွန်တော်တို့$20ရင်းနှီးမြှုပ်နှံထားတယ်ပြီးတော့ interest မှာကျွန်တော်တို့ 4.5 ရမယ်ပေါ့နော် 4.5 နဲ့ကျွန်တော်တို့ရမယ်အဲ့တကယ်တမ်းဆိုရင်ကျွန်တော်တို့24.5 USDT ပဲကျွန်တော်ရတင်တာပေါ့နော်အခုက28ဖြစ်နေဆိုတာကတော့
နေ့စဉ်ပုံမှန် website တွေဝင်ပြီးအတွက်ကြောင့် sign ရတဲ့ USDT နဲ့ပြီးတော့ကျွန်တော် referral ရတဲ့ USDT လေးပေါင်းပြီးတော့အခုလိုအမောက်က$28.18ဒေါ်လာဖြစ်သွားပါတော့အဲ့တော့ USDT 20နဲ့ invest လုပ်လိုက်တယ်ပြီးတော့နောက်9ရက်အတွင်းမှာကျွန်တော်တို့ဒီ balance ရတာပါเนาะ okay အဲ့ balance ကိုကျွန်တော်တို့ Binance ကိုတွားထုတ်ကြမယ်အဲ့တော့ကျွန်တော်တို့ withdraw နှိပ်လိုက်မယ် withdraw နှိပ်ပြီးပြီ okay ဗျာ withdraw နှိပ်ပွဲဆိုတော့လည်းကျွန်တော်ဒီမှာကိုယ့်ရဲ့ wallet လေးရွေးခိုင်းနေပါเนาะဒါတော့ကျွန်တော် wallet ဖြည့်ပွဲဖြစ်တဲ့အတွက်ကြောင့်အဆင်သင့်ရှိနေပါเนาะဒီမှာမဖြည့်ရသေးဘူးဆိုလည်းအပေါင်းလေးနှိပ်ပြီးတော့ကိုယ့်ရဲ့ wallet address လေးလာထည့်လို့ရပါเนาะဒီမှာ TRC 20လမ်းကြောင်းလေးကိုရွေးပြီးတော့เนาะ okay ဗျပြီးပြီဆိုတော့လည်းကျွန်တော်တို့ wallet ရွေးပွားရင်အောက်မှာ withdraw ရေးပဲ amount မှာကျွန်တော်တို့26.88ပြရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့အဲ့ amount တိုင်းကျွန်တော်ထုတ်လိုက်မယ် passport လည်းရိုက်ပွဲဖြစ်တဲ့အတွက်ကြောင့်အခုပြရတဲ့26.88ကိုကျွန်တော်တို့ withdraw လုပ်ကြအောင်နော်အဲ့တော့ကျွန်တော် submit နှိပ်လိုက်မယ် withdraw လုပ်ပြီးတဲ့အချိန်မှာကျွန်တော်တို့ available balance မှာ 1.3 ပဲလာပြပေးပြီးတော့26.88ကကျတော့ processing ပြနေပါတော့ okay ကျွန်တော်ဒီမှာဆက်လာပြနေပြီအဲ့အတွက်ကြောင့်ကျွန်တော်တို့ Binance account ကိုကျွန်တော်တွားကြည့်လိုက်မယ်ဗျကျွန်တော်မေးရနေတစင် deposit successful ဆိုပြီးတော့26.88 USDT ရောက်သွားတဲ့အပြင်ကိုကျွန်တော်တို့ရဲ့ Binance လက်ရှိ account ထဲမှာလည်းဒီမှာ deposit 26.88 USDT ဆိုပြီးတော့ရောက်ရှိလာဖြစ်ပါတယ်ဗျ okay ဒါကတော့ကျွန်တော်တို့ USDT website ကနေပြီးတော့ကျွန်တော်တို့$20ရင်းပြီးတော့ဒီ$26.88ပြန်ထုတ်တာပါเนาะအဲ့တော့မိတ်ဆွေများအနေနဲ့အခုလိုမျိုး$20ကိုတော့ရောက်တစ်လလုံးနီးပါးရင်းနှားမယ်ဆိုလည်းရတယ်ပြီးတော့ကျွန်တော်တို့ဒီ$20စရင်းနှားကနေတစ်လကိုဘယ်လောက်ပြန်ရနိုင်လဲဆိုတာကိုကျွန်တော်ဒီမှာပုံလေးနဲ့တကွာကျွန်တော်ရှင်းပြမယ်ဗျ day 1မှာကျွန်တော်ကစပြီးတော့$20မြို့နယ်ရလိုက်တယ်ဗျ okay အဲ့တော့ day 1မှာပြီးသွားဆိုတော့နောက်ထပ်9ရက်ဖြစ်တယ်2 3 4 5 6ပေါ့နော်နောက်ထပ်6ရက်မြောက်နေ့ကျရင်ကျွန်တော်တို့က$24.5ရမယ်အဲ့$24.5ကို withdraw ချက်ချင်းပြန်မလုပ်ဘဲနဲ့ reinvestment ပေါ့နော်ကျွန်တော်တို့ပြန်ရင်းနှီးမြှုပ်နှံမယ်အဲ့ဆိုရင်9ရက်နေ့8 9 10 11နောက်ထပ်17ရက်နေ့ကျရင်ကျွန်တော်တို့$30.31ထည့်ရမယ်ပြီးရင်အဲ့လိုပဲထပ်မြှုပ်နှံမယ်နောက်ထပ်$36.06ဒေါ်လာပြီးနောက်ထပ်$45.33နောက်ထပ်$55.16ပြီးရင်နောက်ဆုံးတစ်ချိန်$69.59နဲ့တစ်လမှာကျွန်တော်တို့$20ကို6ကြိမ်တီးတီးပေါ့နော်ကျွန်တော်တို့ရင်းနှီးမြှုပ်နှံသွားလို့ရတယ်ပေါ့အဲ့တော့နောက်ဆုံးမှာကိုပြန်ရမယ့်အရာ$69.59ဒေါ်လာအဲ့တော့ခုရဲ့အရင်20ဖယ်လိုက်မယ်ဆိုရင်ကျွန်တော်တို့ကတစ်လကို$49.5ဒေါ်လာလောက်ကျွန်တော်ပြန်ရမှာပေါ့နော်မိတ်ဆွေများလည်းဒီ USDT website လေးကိုစမ်းကြည့်နေတယ်ဆိုရင်ကျွန်တော်ဒီ description မှာ link နေချပေးရအဲ့အနေပြီးတော့တစ်ဆင့်ကျွန်တော် sign up လုပ်မယ်ပြီးရင်အလုပ်နေနေလည်းကျွန်တော်နားမလည်တာရှိခဲ့ရင်ကျွန်တော်ကို comment တစ်ဆင့်မေးခဲ့နိုင်ပါတယ်ဗျကျွန်တော်ရဲ့ official Telegram channel ကနေလည်းလာရောက်မေးမြန်းနိုင်ပါတယ်ခုလိုကျွန်တော်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကြောင့်မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျ